နောက်စားခြင်းမုံကလာမစားနဲ့ကျမကိုစားဒီလိုမှရနောက်တော့ကကဲအားလုံးပဲကျွန်တော်အခုရောက်နေတဲ့နေရာကတော့ဒါအိမ်မက9368ရက်ကွက်ရွှေပြည်သာလန်းတာကီတာမြို့နယ်မှာတည်ရှိတဲ့ရဲလေးမမွေးငါဆိုင်ကိုကျွန်တော်ရောက်နေရပါဒါပေမဲ့ကျွန်တော်မွေးငါစားတဲ့နေရာမှာပြောကျွန်တော်ရိုးမစားဘူးဒီမှာပတ်စံ9000ပါလာတယ်ဘလို့ညှိစားမလဲဆိုတော့တော့လိုက်ပြီပေါ့ဟိုရဲလေးမမင်္ဂလာပါမင်္ဂလာပါကဲ Facebook မှာပေါ့နော်အခုကြည့်နေကြာပြီဟာလားတော်တော်စားကျင်နေတော်တော်စားကျင်နေတော်တော်စားကျင်နေဘာပေါလေးစီမွေးငါမွေးငါအော်မွေးငါလားမွေးငါကို9000ဘူဖေးစားလို့ရဟဲ9000ဘူအစားကြီးပါလားဘာစားမလဲဘူဖေးကျောင်းပေးကြည့်လိုက်မယ်โอเคโอเคမဝါမချင်းစားပါနော်ဟုတ်ရတယ်အိုးပဲဦးနဲ့မန္တလေးပွဲကြောတပွဲအရင်ဟုတ်ကဲ့ထားလိုက်ပါကျေးဇူးပါကျေးဇူးတင်ပါတယ်ဒီဘဲကိုကြည့်ရထောင်ကိုစားနိုင်3ဘွဲပေါ့900လောက်ငါမြတ်သေးတယ်လေအဲ့လိုမျိုးဘူဖေးစားမယ်ငါမျောလာစားမှာအဲ့လိုမျိုးစားစားစားညစားကဲစားပေးရှင်စားစိတ်ကြိုက်စားโอเคပါကဲကျွန်တော်ရဲလေးမကိုစားဖို့တော့ညှိမဟုတ်ဘူးရဲလေးမမွေးငါကိုစားဖို့တော့ကျွန်တော်ညှိပြီးသွားပြီ9000နဲ့မွေးငါဘူဖေးအဝစားမှာသူ့ရဲ့ပိုရှင်ကိုကျွန်တော်ကြည့်တာလေတော်တော်များရပြသလားကောင်းလိုက်တာငါးများများနဲ့ချက်ထားလို့လားမသိဘူးသလားအရေးအဆတော်တော်မိုက်တယ်အရသာလုံးဝအနေတော်ပဲပုံမှန်ပဲပေါ့နော်စားစားရင်တော့လက်ကိုစင်ကြအောင်ဆေးအောင်တော့ကျွန်တော်ကတော့ဆေးပြွားရင်မလို့ညှစ်လိုက်တော့သောဝဲတော့ကုန်ပါပြီငါတို့ပဲရေလေးမကြီးငဖယ်နဲ့အိုးဘဲဦးနဲ့တပွဲကျေးဇူးပါစားတယ်နော်စားတယ်ဒါတော့ငဖယ်နဲ့အိုးဘဲဦးကြာကောင်းတယ်ကောင်းပြန်တယ်ကျွန်တော်ဘူဖေးစားတဲ့အတွက်ရေလေးမကြီးနောက်တစ်ပွဲညမပါးစမ်းနဲ့လုံးဝကွက်တီးတယ်နောက်တစ်ပွဲနောက်တစ်ပွဲအိုးဘဲဦးနဲ့ဘူတိကျော်လေးနဲ့ကျွန်တော်ကငွေငါတော်တော်ကြိုက်တာ။ရဲလေးမကြီးနောက်တစ်ပွဲ။ရဲလေးမကြီးနောက်တစ်ပွဲ။ရဲလေးမကြီးနောက်တစ်ပွဲ။ဒါလေးကတော့အစပိတ်ပေါ့ကွနော်။နောက်ဆုံးလေးတစ်ပွဲပဲ။ပကံလေးလက်ရှိမှထန်နေနောက်တစ်ပွဲ။နောက်ဆုံးတစ်ပွဲ။စားပေးဟလာ။နမင်းနဲ့လိုက်စားတယ်နော်။ငွေငါတော်တော်ကောင်းတယ်။ကိုကတော့လေကို့အတွက်ကြံမလားလို့ငွေငါကိုဘူဖေးကျွေးမိပါတယ်။เออโอ้ตั่วมาจั่นได้พี่อะยินเนี่ยเราป่าทวาบีหึอแญ่แลไม่ชี้ดอกบุงาหลองบุงาหลองนอกกูดีแม็คขวกกูเลยสั่นชิ่มมาฉိတ်ซ้วยท่าแม็คก็มาลามซาสั่นชิ่มมากัดเออนำเมนไนท์ละออกลาได้ซาเบยนอกซาจิมงาลามซาเนี่ยจม้ากูซาบูเบยอวะจ้วยแม็อวะจ้วยแม็อมงจ้วยแม็ตาเบยดียันตื้อตวาไล่ตาเปียหน้าดิเราดูมาละวะถูบูเจ้งมาเว้ย1 2 3 4 5 6 9ถ้าสุชิปวยเหมี่ยวมวยมาเลยเปียตลอดตลอดกูก้องน่ะကျွန်တော်ဒီနေ့လာစားသွားတဲ့ဆိုင်လေးကတော့ဒါရဲလေးမမွေးငါဆိုင်ပဲဖြစ်ပါတယ်။အဲဒီဆိုင်လေးကတော့ဒါအမှတ်9396ရက်ကွက်အရှိရွှေပြည်သာလမ်းမဘောတာကီတာမြို့နယ်မှာတည်ရှိပါတယ်။အဲ့တော့ဒီဘက်ကိုရောက်လို့ရှိရင်ဒီဆိုင်လေးမှာလာပြီးတော့ try ကြည့်ဖို့အတွက်ကျွန်တော်အကောင်းဆုံး recommend ပေးနေပါတယ်။အဲ့တော့ကျွန်တော်နောက်နေ့မှာကျွန်တော်ဘလို့အပိုင်းနေမှာတွားပြီးတော့စားအောင်မလဲဆိုတာကိုဆက်ပြီးတော့စောင့်နေကြည့်ရှုပေးပါဦး။အခုတော့ bye bye